်ရှင်ပါကျွန်တော်တရားတွေလာကြမယ်ဆင်းရဲပါတယ်တရားတရားဝေလို့ဆရာတို့တော့ဒီမှာဒုမြတ်ကျန်တော်ဝင်ရောတော့ဘာပဲလည်းခေါ်လို့ခေါ်ကြအောင်အားလုံးပဲမင်္ဂလာပါဒီကနေ့အင်္ဂါနေ့ဆုံးဖြတ်ချက်ချပြီးဖျားကြီးရဲ့မင်းနာတော်ကိုရှာဖို့ရန်တွေ့ဤနေရာသို့ရောက်ရှိလာတဲ့တာသမီရောက်ရှိတိုင်းပေါ်ဖျားရှင်ကောင်းချီးပေးပါစေ။ဆိုတော့ကျွန်တော်ဒီကနေ့ဆက်လက်ပြီးမှဂျေရုဆလင်မြို့ရဲ့တကပေါက်12ပေါက်ထဲကနောက်ထပ်တပေါက်အကြောင်းကိုကျွန်တော်လေ့လာမှာဖြစ်တယ်။ကျွန်တော်တို့အရင်ကလေ့လာတဲ့အရာတွေကိုပြန်ကြည့်တဲ့အခါမှာပထမဆုံးကျွန်တော်လေ့လာတဲ့တကားကဘာတကားလဲ။သူတကားလေ့လာတယ်။ပြီးတော့ငါတကားတတရားမြောက်တကားကတကားဟောစရုထမြောက်တကားကဆိုင်ဝန်တကားခြံဝန်တကားဖြစ်တယ်ငါပေါ့မြောက်ကြတော့နောက်ချင်းတကားပြီးတော့ဆိုင်ရည်ဆိုင်ရည်တကားဖြစ်တယ်ဆိုတော့နောက်ဆုံးလေ့လာတဲ့အရာကရည်တကားဖြစ်တယ်ရည်တကားကကျွန်တော်တို့ကိုဘာသွင်းသင်တာလဲရည်တကားဆိုတာအသက်ရှင်တော်မူသောဘုရားသခင်၏လောကဘတော်ကိုပုံဆောင်ခြင်းဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ဆက်လက်ပြီးမှယေရုရှလမ်မြို့ဤတကားဆက်တဲ့ပုတ်ထဲကတပုတ်အကြောင်းကိုကျွန်တော်လေ့လာမှာဖြစ်တယ်ဒီကနေ့ကျွန်တော်လေ့လာမယ့်တကားကတော့မင်းတကားဖြစ်တယ်ကျန်ပိုက်နှစ်ခုလေးအလုံးတူတူဖတ်ကြအောင်နဟမိအခန်းကြီး3အငယ်28မင်းတကားအဖက်ရေပေါ်ရဲ့ကုတီမိမိတို့နေရာတွင်တစ်ဖက်တစ်ချက်၌အပြီးအပြီးပြင်ကြ၏ဆိုတော့တကပေါက်ဆယ်ပေါက်ကိုနဟမိကပြုတ်ပြင်းတဲ့အချိန်မှာရေပေါ်ရဲ့မြားကသူ့တကားကိုပြုတ်ပြင်းတယ်အခု shit ပေါက်မြောက်ကလည်းရေပေါ်ရဲ့မြားကပြုတ်ပြင်းတာဖြစ်တယ်ကောရင်တူတရားဆောင်ခန်းကြီး30ဟာငယ်3ကနေ5ကျွန်တို့ကလူဇာတိနဲ့ကျင်လေတော်လဲဇာတိပဂတိအလိုသူလိုက်ရစ်တိုက်ကြဒီမဟောငါတို့စစ်တိုက်ရေသုံးဆွဲတော်လက်နဲ့ဒီဇာတိပဂတိလက်နဲ့မဟုတ်ပဲနဲ့ဖျားသခင်ဤတကူတော်အဖြစ်မြို့ယူမြို့ပြားတို့ကိုဖြူဖြက်နိုင်တဲ့လက်နဲ့ဖြစ်တယ်ထိုလက်နဲ့အဖြစ်လူတို့ဤအကျင်အစီတို့ကို၎င်းဖျားသခင်ကိုတည်တော်ပညာကိုတားစီတော်မာမာနရှိသများတို့ကို၎င်းနှိချမှောက်လာ၍ခတိန်တော်စိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်ဤစကားကိုနားထောင်စေကြ၏။ဒီချက်ပိုက်ကအတိုက်ပွဲအကြောင်းဖြစ်တယ်။ဒါပေမဲ့လည်းဝိငင်တိုက်ပွဲဖြစ်တယ်။ဆိုတော့ယုံကြည်သူဖြစ်တဲ့အခါမှာကျွန်တို့ဝိငင်တိုက်ပွဲကအမတားမှအရေးကြီးတဲ့အရာတစ်ခုဖြစ်တယ်။မင်းတကားဤနှုတ်ခန့်တမိုင်းမင်းတကားဒီရည်တကားဤမြောက်ဘက်မှာရှိပြီးမှဘုရားကျောင်းအဲရီယာနဲ့ကပ်လျက်ရှိတယ်။ဂျီဘရာဟိမ်များကဒီမင်းတကားနဲ့တူတကားကိုပြုတ်ပြင်တာဖြစ်တယ်။ဘေးမန်တော်အနည်းမှာရှိပြီမှာယေရုရှလင်မြို့ယူရဲ့အရှိဘက်မှာရှိတာဖြစ်တယ်။ဆိုတော့နဲ့ယူဒာရှင်ဘရင်မှာအတလီကွတ်မြတ်တဲ့နေရာလေးဖြစ်ပါတယ်။ပြီးတော့အာဟတ်ကအမတားမှာဆိုတော့ပြီမှာယေရုရှလင်မြို့ထဲမှာယုတ်တို့တွေအများကြီးထားခဲ့တယ်။အဲယုတ်တို့တွေကိုတူတာဟေဇကိမင်းနန်းစားတဲ့ခါမှာတူတာဟေဇကိမင်းကအဲယုတ်တူတွေအားလုံးကိုဒီမင်းတကားကနေဖျက်ဆီးခဲ့တာဖြစ်တယ်။ပြီးတော့ဗယိမင်းလဲမြားနန်းတော်သူဝင်တဲ့တကားလည်းဖြစ်ပါတယ်။ဘလို့ရှင်တော့အမဲလူလူပစ်ထားတဲ့တကားဖြစ်ပြီးမှရှင်ဘရင်နဲ့ယေရုရှလင်မြို့ထဲရှိမင်းစစ်တဲတော်များစစ်ချတဲ့အချိန်မှပဲဖွလစ်ရှိတဲ့တကားဖြစ်တယ်။အမြဲတမ်းလိုလိုပြစ်ပြီးမှတိုက်ပွဲတွေရှိတဲ့အချိန်မှပဲဖွတဲ့တကားဖြစ်ပါတယ်။ဆိုတော့ခုနကျွန်တော်ပြောတဲ့အကမင်းတကားရဲ့နှုတ်ခမ်းတမိုင်းအနှဲငယ်လေးကြောင့်ရှင်းပြတာဖြစ်တယ်။ဘလို့ရှင်တော့ဒီမင်းတကားအဖြစ်ကျွန်တော်တို့ကိုပါသွင်းတင်လဲဆိုတဲ့အကြောင်းပေါ့နော်။ခဏလေးကျွန်တော်ကြည့်ရမှာဖြစ်ပါတယ်။မင်းများကိုစစ်တပ်ရာတွင်အသုံးပြုကြပြီးစစ်သည်တင်ကြတာဖြစ်တယ်။ပါဝဆလိုရလဲဝိငင်တိုက်ပွဲကိုဆိုလိုခြင်းဖြစ်ပါတယ်ဒီမင်းတကားကကျွန်တော်တို့ကိုပါသွင်းနေတာလဲဆိုလို့ရှင်တော့ယုံကြည်သူများဝိငင်တိုက်ပွဲရှိရန်ကျွန်တော်တို့ကိုသွင်းတင်ခြင်းဖြစ်ပါတယ်ဘာကြောင့်ယုံကြည်သူများဝိငင်တိုက်ပွဲလုပ်ဖို့လိုအပ်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ကအရင်တုန်းက
ဘသူရဲ့သားလဲစာတန်ရဲ့သားဖြစ်တယ်အခုကြတော့ဘုရားကျေးဇူးတော်ကြောင့်ဘုရားခင်သားသမီးများဖြစ်တယ်ဘသူကမနာလိုတာလဲစာတန်ဘသူကဖျက်ဆီးဖို့ရအများသားချောင်းကြည့်တာလဲစာတန်ကချောင်းကြည့်တာဖြစ်တယ်အဲ့စာတန်ရဲ့လုတ်ရက်တွေကိုကျွန်တော်ကအများသားတိုက်ခိုက်ဖို့အရေးကြီးပါတယ်အဲ့ဒီအတွက်ကြောင့်ယုံကြည်သူတယောက်အနေနဲ့ဝိငင်တိုက်ပွဲရှေ့ကိုရှေ့ရမှာဖြစ်တယ်ဆိုတော့ဘလို့ပုံစံမျိုးနဲ့ဝိငင်တိုက်ပွဲလို့မလဲဆိုတာကဝိငင်တိုက်ပွဲကအမျိုးမျိုးရှိတယ်ဒါပေမဲ့အခုကယုံကြည်သူနေ့တိုင်းတမာချင်းစာကကျွန်တို့ဘလို့နဲ့ဝိငင်တိုက်ပွဲဝင်ကြမလဲဆိုတဲ့အကြောင်းကိုဒီကနေ့ကျွန်တော်အနည်းငယ်ခဏလေးကြည့်မှာဖြစ်ပါတယ်ကျမ်းပိုင်ဒီမတဲ့တူတရားဆောင်ခန်းကြီးနှင်းအငယ်တစ်ကနေလေးအလုံးတူတူကဖတ်ကြအောင်ငါသာတင်ဒီယေရှုခရစ်၌ရှိသောကျေးဇူးတော်အားဖြင့်ခိုင်ခိုင်ချင်းရှိသောတည့်တည်ခံအများရှိသည်နှင့်ငါထာ၌ကြားရပြီးသောအရာတို့ကိုသစ္စာနှင့်ပြည့်စုံ၍သူတစ်ပါးတို့ကိုသွန်သင်ခြင်းကသက်ဆွ၌သောသူတို့၌အတိလောထို့သို့အလိုမှာသင်သည်ယေရှုခရစ်ထာ၌ကောင်းသောစိတ်ပြဲကဲ့သို့စင်ရဲ့ဒုက္ခကိုသဲခံတော်စိတ်ပြဲမိဒီကမိမိကိုစိတ်ပြဲအရာ၌ခတ်ထားသောသူကိုနှစ်သက်စီခြင်းကလောကီမှုကြီး၌ပွန်းနောရှုထွင်းခြင်းကိုပယ်ရှားတတ်၏ကောင်းသောစိတ်ပြဲကဲ့သို့တဲ့ဘာလို့လုပ်ရမလဲဆိုဒီမှာယေရှုခရစ်၌ရှိသောကျေးဇူးတော်အားဖြင့်ခိုင်ခတ်ခြင်းရှိလောယုံကြည်ခြင်းခိုင်ခတ်ခြင်းရှိရမှာဖြစ်တယ်။သစ္စာနဲ့ပြည့်စုံပြီးမှသူတစ်ပါးကိုသွန်သင်ခြင်းကတတ်ဆွန်းသောသူတို့၌အပ်ပြီးလောထို့သောအလိုကသင်သည်ယေရှုခရစ်ထာ၌ကောင်းသောစစ်တူရဲ့ကဲ့သို့စင်ရဲ့ဒုက္ခကိုသေခံလောစင်ရဲ့ဘယ်နှမျိုးရှိလဲအများကြီးရှိအဲ့စင်ရဲ့ဟုတမယကိုကျွန်တော်တို့ယေရှုခရစ်၌သေခံခြင်းရှိရမှာဖြစ်တယ်ဘာကဲ့သို့လဲကောင်းသောစစ်သူရဲ့ကဲ့သို့ကျွန်တော်တို့သိခံခြင်းရှိရမှာဖြစ်တယ်။ကောင်းသောစစ်သူရဲ့များဆိုတာကစိရဒုက္ခကိုခံရရှိတယ်။ယန္တုကိုလည်းနိုင်အောင်တိုက်တယ်။ဆိုတော့လောကစစ်သူရဲ့တွေကိုလည်းစဉ်းစားကြည့်တယ်နော်။တကယ်အစ်စ်သားကောင်းတွေကသူတို့ကတတ္တိရှိတယ်ဟုတ်တယ်မလား။အစာအငတ်တွေလည်းခံရတယ်။အကျဉ်းတွေကိုလည်းခံတယ်ပေါ့။ပြီးတော့နာကျင်မှုတွေကိုလည်းခံရရှိတယ်သူတို့မှာ။ဒီလိုရှိနော်ရန်သူတွေကိုလည်းနိုင်အောင်တိုက်မယ်ဆိုတဲ့စိတ်ဓာတ်ရှိတယ်။ဒါကကောင်းသောစစ်သူရဲ့အများကြီးစိတ်ဓာတ်။ဒါမဲ့ကောင်းသောစစ်သူရဲ့မဟုတ်တဲ့သူတွေကတော့ကြောက်စိတ်တွေရှိတာပေါ့လေ။ရန်သူတွေကိုမတိုက်ရဲဘူး။ဒါမဲ့ကျွန်တို့ကကောင်းသောစစ်သူရဲ့ကဲ့သို့ကျွန်တို့ရန်သူတီးဟူသောမာနတ်ကိုကျုံတိုက်ပွဲဝင်ရမှာဖြစ်ပါတယ်။ဟာလေလုယာ။ဒီမတဲ့ဒုတိယဆောင်ခန်းကြီးလေးအခန်းငယ်ခွန်ညစ်ထဲမှာရှင်ပေါလုကကောင်းစွာသောတိုက်လှန်ခြင်းကိုငါပြုပြီးပြေးရသောလမ်းကိုအဆုံးတိုင်အောင်ပြီးပြီးယုံကြည်ခြင်းတရားကိုဆောင်လျှောက်ပြီးရှင်ပေါလုကသူမတိခင်လေးမှာဒီစာကိုသူရဲ့တပည့်တော်ဖြစ်တဲ့တိမောသေထံသို့ရေးတဲ့စာဖြစ်ပါတယ်ရှင်ပေါလုကတော့သူ့ကိုယ်သူစိတ်ချရစွာနဲ့ပြောရတာပါလေကောင်းစွာသောတိုက်လှန်ခြင်းကိုငါပြုတ်ပြီးတဲ့ငါပြုတ်ပြီးဆိုပြုတ်ခဲ့ပြီးပြီဖိလိပ္ပိခန်းကြီးလေးအကန်အငယ်ဆက်တုံးတဲ့မှာဘယ်လိုရေးထားလဲငါကခုနာနဲ့ပြည့်စုံစေတော်မူသောခရစ်တော်အဖြစ်ခတ်သိမ်းသောအမှုတော်ကိုငါတတ်ဆွနိုင်၏ခတ်သိမ်းသောအမှုထဲမှာဘာတွေပါလဲဆိုတော့စိရဲ့ဒုက္ခခြင်းဝါစောစားရခြင်းငတ်မွတ်ခြင်းတွေကောင်းစားခြင်းတွေလူတွေကဲ့ရဲ့ခြင်းတွေအမျိုးမျိုးကိုငါခရစ်တော်အဖြစ်ငါခံနိုင်ရှိတယ်ဒီဇာတိတိုက်လှခြင်းတွေကိုငါအကုန်လုံးနိုင်ခဲ့တယ်ယုံကြည်ခြင်းတရားကိုငါဆုံးရှုံးခဲ့ပြီးပြီသူနည်းတို့တင်တို့လည်းပြုတ်ကြပါဆိုပြီးကျွန်တော်တို့ကိုခွန်အားပြုတာဖြစ်ပါတယ်ကျွန်တော်ဝိညာဉ်တိုက်ပွဲလုပ်ဖို့ရတဲ့အမြဲတမ်းကျွန်တော်တို့အစင်သင်ရှိရမှာဖြစ်တယ်အားလုံးအစင်သင်ရှိကြပြီလားကဲဒါဆိုတော့ကျွန်တော်အဖက်ခန်းကြီးချောင်းအငယ်30ကနေ78ထက်အကြောင်းကိုကျွန်တော်လေ့လာကြမှာဖြစ်တယ်ဟာလေလေယားခဏလေးဖတ်ကြပါနော်ငါတို့ဒီအသွေးရသားရှိတော့ရန်တို့လို့ ਨੇစိုက်ပြိုင်တိုက်လှန်ရကြသည်မဟုတ်အထုအမြတ်တို့နဲ့၎င်းအာနာစက်တို့နဲ့၎င်းလောကီမောင်မိုက်၌အစိုးတရားပြို့သောမင်းတို့နဲ့၎င်းမူပေါင်းကင်၌ညီသောနတ်စုတို့နဲ့၎င်းစိုက်ပြိုင်တိုက်လှန်ရကြ၏ထို့ကြောင့်ခဲရင်ဆိုးရွားသောနေ့ရက်ကာလ၌စည်ထား၌သဖြင့်ကိစ္စအလုံးစုံတို့ကိုပြည့်စုံ၍ခံကြနိုင်မည်ဖြစ်သည်
ဆိုတော့ဒီမှာထို့ကြောင့်ဆိုတဲ့တော့ဘာပါကြီးထားလဲခဲရင်စိုးရုပ်တော်နိယက်ကာလ၌စီတာ၌တပိကိစ္စအလုံးစုံတို့ကိုပြည်စည်ရင်ခံရနိုင်မည်ဖြစ်ပါတယ်အခုအချိန်မှာလဲကျွန်တော်မိသားစုမှာအမတမတိုက်ပွဲဝင်ဖို့လိုအပ်တဲ့အချိန်ရှိတဲ့သူတွေဒီထဲမှာလဲရှိနိုင်တယ်ဆိုတော့ဒီမှာခဲရင်ဆိုးရုပ်တဲ့အချိန်ကာလအဲ့ဒီအချိန်မှာသတ္တမနကပထမဆုံးမိသားစုပြည်ပွဲဖို့ရတဲ့ကျွန်တော်တို့ကအများအားကြိုးစားလေးရှိတယ်။စိပြဝန်နဲ့ပက်လက်ဖို့ရတဲ့သာတန်ကကျွန်တော်တို့ကအများအားအလဲထူလေးရှိတယ်။သာတန်ကကျွန်တော်တို့ကိုအလဲထူပြီဆိုလို့ရှိရင်တော့မတည်တည်ဘူးเนาะကျွန်တော်တို့မှာအားရှိတည်တယ်။ဟာလေလုယာ။ဘသူအားကိုအားကိုရမှာလဲ။ဖခင်ရဲ့အားကိုအားကိုရမှာ။ကျွန်တော်တို့ကမအားအိမ်မရှိတော့ဘူးဖခင်ရဲ့ခွန်အားအားအိမ်ကိုအားကိုးပြီးမှကျွန်တော်ပြန်ထပြန်ပြန်တက်ရမှာဖြစ်တယ်ဟာလေလုယာကျွန်တော်ရန်သူကိုနိုင်အောင်တက်ရမှာဖြစ်တယ်အသွေးသားရှိသောရန်သူမျိုးမဟုတ်ဘူးတဲ့အထွတ်အမြတ်နဲ့၎င်းအာနာစက်တုနဲ့၎င်းလောကီမောင်မိုက်၌အစိုးတရားပြုတ်သောမင်းတို့နဲ့၎င်းလောကီမောင်မိုက်ဆိုတာဒီကဘာကြီးအခုပဝန်းကျင်မှာလဲနတ်စုတွေမင်းလို့မရဘူးကျွန်တော်တို့ကအမြဲတမ်းတိုက်ခိုက်ချင်တာဖြစ်တယ်ယုံကြည်သူများအစဉ်သင့်အမြဲတမ်းကျွန်တော်ရှိဖို့အရေးကြီးပါတယ်။ဇာန်သူကဘယ်လိုနဲ့တိုက်ခိုက်ပါလဲ။ယုံကြည်ခြင်းကြာစင်ဖို့ရတဲ့အတွက်မိသားစုမှာပြည့်နာမျိုးစုံရှိဖို့ရတဲ့အတွက်ကျွန်တော်တို့ကအမြဲတမ်းချောင်းချိနေတာဖြစ်ပါတယ်။ကဲဒါဆိုရင်တော့အဲ့ဒီဖျားရခင်ရဲ့တကူတော်ကိုအာကိုရင်နဲ့ဖျားရခင်ပင်စင်ထားတဲ့လက်နက်ကိုကျွန်တော်ဘယ်လိုနဲ့ဝတ်ဆင်မလဲဆိုတာကိုခဏလေးကြည့်ကြအောင်။မာနဤပရိယေရုကိုစီတာနယံဖျားခင်ပင်စင်ထားတော်မူတဲ့လက်နဲ့ဆုံဖြစ်တဲ့သစ္စာတည်းသောခပ်ပန့်ကိုစေရမယ်တဲ့ရှင်ဘောလုကဒီအကြောင်းကိုပြောတဲ့အခါမှာသူကယုံကြည်သူတယောက်အနေနဲ့ဝိငင်ရေးတိုက်ပွဲဝင်တဲ့အခါမှာသူအမြဲတမ်းမြင်နေရတဲ့ယောမစစ်သားတယောက်ရဲ့ပုံစံကိုယူပြီးမှဘလို့နဲ့အစဉ်သိရှိရမလဲဆိုတာကိုကျွန်တော်တို့ကခွန်အားပြတာဖြစ်တယ်ခပ်ပန့်ဆိုတာကဒီမှာဒီခါမှာစေတဲ့အဟာပေါ့လေအဲ့ကပန်းကပါလဲဆိုတော့တစ္ဆာတရားကျွန်တော်တို့ဖရားခင်ရှိမှတစ္ဆာရှိရမယ်ဟာလေလုယာအာမင်ဖရားကြောင့်တည်းမှာပဲတစ္ဆာမရှိကြနဲ့နော်အဲ့ဒါကယန်သူကိုတိုက်ခိုက်တဲ့အခါမှာပထမဆုံးရှင်ဘောလုဖော်ပြတဲ့လက်နဲ့ဖြစ်တယ်ပါလက်နဲ့လဲတစ္ဆာတရားဆိုတော့အဓိကကျွန်တော်ဖရားခင်ရှိမှတစ္ဆာရှိရမယ်ဟာလေလုယာအဲ့တစ္ဆာတရားကိုကျွန်တော်ကန်ဆွဲရမှာဖြစ်တယ်ဒုတိယကပါလဲဖြောင်းမခြင်းပါရမီတည်းဟူသောရေနုတန်စာဖြောင်းမခြင်းပါရမီဆိုတာကပါလဲဖရားရခင်ကြိုက်နှစ်သက်တဲ့အရာများကိုလိုက်လျှောက်ခြင်းလုဆောင်ခြင်းလို့ခေါ်တယ်အဲ့ဒါကကျွန်တော်တို့လက်နဲ့တော့အသုံးပြုခိုက်တာဖြစ်တယ်ဘုရင်တိုက်ပွဲလုပ်တဲ့ခါမှာပထမကပါလဲလက်နဲ့ကသစ္စာတရားဒုတိယကပါလဲဖြောင်းမခြင်းပါရမီကိုအမြဲတမ်းဆောင်ထားမှာဖြစ်တယ်နံပါတ်3ကပါလဲငင်သက်ခြင်းနဲ့စင်သောအဝိကိလေတရားကိုဟောပြောခြင်းခြေစွတ်ကိုစွတ်လျက်ခံရကြလောတော်ရောမရှိတာတယောက်နေနဲ့ခြေစွတ်မပွက်ပဲနဲ့တိုက်ပွဲဝင်လို့မရှိဘူးခြေစွတ်ကိုစွတ်လျက်ခံရကြလောခြေစွတ်အဝိကိလေတရားဆိုတာကဖရားကြီးကောင်းမြတ်ခြင်းဖရားကြီးကယ်တင်ခြင်းအကြောင်းကိုဝေငှသက်သေခံဖို့ရန်အတွက်ဖရားကြီးအလိုတော်ရှိတယ်ဟာလေလုယာလက်နဲ့ဘယ်နှခုရှိပြီလဲတုံးကိုဝတ်ကြလားအဝိကိလေတရားဟောပြောခြင်းဖြစ်တဲ့ခြေစွတ်ကိုကျွန်တော်ဆွေးရမှာဖြစ်တယ်။ဘယ်လိုရှင်ဘာလို့ခေါ်လဲ။ယုံကြည်ခြင်းတည်းဟူသောလွာဒိုက်လွာကိုကျွန်တော်တို့ကဆောင်ထားမှာဖြစ်တယ်။ယုံကြည်ခြင်းဖြစ်တဲ့ဒိုက်လွာ။ဒိုက်လွာကဘယ်မှာသုံးပြတာလဲ။ယုံကြည်ခြင်းမှာကျွန်တော်ခိုင်မြဲဖို့ရည်ကြည်တာလဲလေ။ယုံကြည်ခြင်းရင်းရိုက်လို့ကတော့ဂျန်သူတို့ရဲ့များတွေကိုလာတဲ့ခါမှာကျွန်တော်တို့ကိုမှားမှာဖြစ်တယ်။ယုံကြည်ခြင်းတိုင်းလွားကိုကျွန်တော်ခိုက်ခိုက်မြင်မြင်နဲ့ကြိုက်ဆောင်ရမှာဖြစ်တယ်။ခူရိုက်ဒီရိုက်မလုံနဲ့နော်။စာတန်ကကျွန်တော်တို့ကိုပြည့်စုံလို့လုံပါလေ။ဟုတ်တယ်မလား။ပြည့်စုံတယ်ဘာလို့ခေါ်လဲ။ကဲတင်ချင်းတေးဟူသောတန်ခမောက်ကိုလည်းကောင်းဖျားခင်နေနှုတ်ကပတ်တော်တေးဟူသောဝေငင်တော်ဤဓာကိုလည်းကောင်းယူကြလော။ဆိုတော့ကဲတင်ချင်းတန်ကမောဖရားခင်ကဲတင်ချင်းကိုအမြဲတမ်းစင်ကျင်အောင်မြင်ပါရှင်ရောင်ပထမစာဆောင်ကိုလေ့လာတဲ့အခါမှာကျွန်တော်တို့ကဲတင်ချင်းကိုအမြဲတမ်းစင်ကျင်အောင်မြင်စင်ကျင်တယ်ဟာလေလုယာမယုံကြည်သူကဲ့သို့မနေနဲ့ယုံကြည်ခြင်းနဲ့ခိုင်မာစွာခိုင်မြဲစွာယက်တည်ပြီးမှကျွန်တော်ကဖရားခင်သားသမီးကဲတင်ချင်းရတော်သူများဖြစ်တယ်ဟာလေလုယာအဲ့ဒီကဲတင်ချင်းကိုအမြဲတမ်းဆွဲကြိုက်ပြီးမှရန်သူကိုကျွန်တော်တက်ရမှာဖြစ်ပါတယ်ဘုလို့ရှင်တော်ဝိညာဉ်တော်ဤဒါကို၎င်းယူကြမှာဖြစ်တယ်။နှုတ်ကပတ်တော်ကျင်းစာကိုကျွန်တော်ဖတ်တတ်နိုင်တယ်လို့ဖတ်ရရမှာဖြစ်တယ်။နှုတ်ကပတ်တော်ကျင်းစာကိုကျွန်တော်ကြိုက်ဆွဲရမှာဖြစ်တယ်။ဆိုတော့နောက်ဆုံးကြတော့ဘယ်လိုကြီးထားလဲ
kala ase se nalo pa lye su dong patthana pyu chin a myu myu lo phi su dong ja lo da ga yong chi tu a mye da tru luk song ya me a ya ba jaw le chano win gain su lui ga chano lo ko tai khat pu ya a mye da chu sa de twe cha so da ga chano ko khuna pi da phit ba de tun tin chen ni khana li chi cha အဲ့ဒီမင်းတကားကတခင်ရှုကိုယ်တိုင်စစ်ချင်မဲ့အကြောင်းကိုတွင်တင်တာဖြစ်ပါတယ်တခင်ရှုကြွလာတဲ့အချိန်မှာမင်းဖြူရှင်းပြီးမှဘုံတကူကြီးတဲ့တကူတဲ့စင်းကြွလာမှာဖြစ်တယ်ဘယ်သူတွေကမြင်ရမလဲမြင်ချင်းကြလားမြင်ပါတယ်တရားလားတရားပါတယ်ဟုတ်ပြီကောင်းကောင်းမှတ်ထားမယ်မင်းဖြူရှင်းတဲ့ဟာမြင်ချင်းတဲ့သူကခြေဆောင်ချင်းတဲ့မှာမပါတဲ့သူတွေဖြစ်မယ်ကျင့်ခဲ့တဲ့သူတွေမြင်ကျင်ကြလားမြင်ကျင်ကြလားကဲဟုတ်ပြီကဲဟုတ်ပြီဒါဒုတိယအချိန်ကြွလာခြင်းဖြစ်တယ်ခြေဆောင်ခြင်းနဲ့ပြီးပြီဒုတိယအချိန်ကြွလာတဲ့အချိန်မှဖြစ်မဲ့အရာမင်းလေးကောင်အကြောင်းကိုခဏလေးကြည့်ကြည့်မယ်မင်းလေးကောင်လို့ပြောတဲ့အခါမှာဘေးဒဏ်ကြီးကာလမင်းလေးကောင်အကြောင်းကိုဘယ်မှာတွေ့ရလဲဆိုတော့ဗျာဒိတ်ကျန်ခန်းကြီး6အငယ်1ကနေ8ထဲမှာတွေ့ရတယ်ကဲဒီမှာမင်းဖြူမင်းနေမင်းနဲ့မင်းမွဲဖြစ်တယ်ရှင်မတဲ့ခရစ်ဝင်ကျမ်းခန်းကြီး24အငယ်21ကိုခဏလေးဖတ်ကြည့်မယ်ကပာဥမစယီယခုတိုင်အောင်မဖြစ်ဘူးတဲ့နောက်နိုင်လည်းဖြစ်မှာမဟုတ်တဲ့ကြီးစွာသောဒုက္ခကြီးကထူကာလမှာဖြစ်လိမ့်မယ်ဆိုအဲ့အချင်းကာလကဘယ်အချင်းကာလလဲဆိုလို့ရှင်တော့တခင်ယေရှုကယုံကြည်သူများကိုသင်စေပေးတဲ့နောက်မှာအစာပြုတ်မှာဖြစ်တယ်ဆိုတော့ကျမ်းစာဖတ်ရင်လည်းဒီအကြောင်းကိုခဏလေးကြည့်မှာဖြစ်တယ်ဗျာဒိတ်ကျမ်းခန်းကြီး6အငယ်1နဲ့2ထဲမှာမင်းဖြူတကောင်တွေ့ရတယ်တဲ့မင်းစီးတဲ့သူကလေးကိုကာယပြီးမှတရဘူကိုစောင်းတယ်တဲ့အောင်မင်းလက်အောင်မင်းချင်းငါ၎င်းထွက်သွားတယ်။ခေါင်းလိုက်တရဖူဆောင်းထားတယ်တဲ့။အဲ့တရဖူဆိုတာကဘာရစ်တွေဆောင်းထားတဲ့တရဖူမဟုတ်ဘူး။အဲ့ဒီတရဖူဆိုတာကအောင်မင်းချင်းတခုခုရတဲ့အခါမှာကုန်ပြုတ်လိုက်တဲ့တရဖူမျိုးဖြစ်တယ်။ဘောလုံးပွဲတွေမှာပီးအပ်တဲ့တရဖူဖြစ်တယ်။ဘာရင်တွေဆောင်းထားတဲ့တရဖူမဟုတ်ဘူး။အောင်မင်းလက်၎င်းအောင်မင်းချင်းငါ၎င်းထွက်သွား၏။တခင်ယေရှုကိုယဉ်ငွန်းတာမဟုတ်ပဲနဲ့အန်တီခရိုက်ခရစ်တော်ကိုစတ်ကျင်တဲ့အန်တီခရိုက်ကိုယဉ်ငွန်းခြင်းဖြစ်ပါတယ်တခင်ယေရှုပေါ်ထွန်းခြင်းကဂေရိကျခန်းကြီးဆက်ကူမှာတတ်တတ်နဲ့ဟောပြလိမ့်မယ်ယုံကြည်သူများမျက်စစ်တမင်အတွင်းမှာတင်းစီခြင်းခံပြီးဆိုတာနဲ့အဲ့မင်းပြူတကောင်ကပေါ်လာမှာဖြစ်တယ်ဆိုတော့မင်းချင်းကြီးကိုဒီကဥတီမှာဖြစ်တယ်တိုင်းနိုင်ငံတွေကိုလည်းသူငင်းချင်ရေးလုံမှာဖြစ်တယ်။ငင်းချင်ရေးဟန်ဆောင်ပြီးမှခရစ်တော်ကိုအာန်တုတဲ့သူဖြစ်လိမ့်မယ်အဲ့လိုက။ပြီးလို့ရှိရင်တော့အဲ့မင်းဖြူတကောလာပြတာနဲ့မင်းနေလာတာဖြစ်တယ်။သူကဓာတ်ကိုင်ပြီးမှမင်းနေကိုစီးတယ်။ဆိုတော့မင်းနေစီးတယ်ဆိုတာပါကိုပြောတာလဲဆိုလို့ရှိရင်တော့ငင်းဝတ်ချင်းကိုမြေကြီးကရုပ်သိမ်းတယ်တဲ့။ဆိုတော့မင်းနေဆိုတာကတိုက်ပွဲကိုပြောချင်းဖြစ်ပါတယ်။တိုင်းနိုင်ငံတိုင်းနိုင်ငံနဲ့တိုင်းနိုင်ငံတခါမှမဖြစ်ဘူးတဲ့တကက်တိုက်ပွဲကြီးကိုဆိုလိုခြင်းဖြစ်ပါတယ်ခုနပြောတဲ့ငင်းချင်းကြီးကိုလုတဲ့မင်းပြုတ်ရှိတဲ့ခေါင်ကလာပြတာနဲ့ကဘာမှာကြီးမာတဲ့တိုက်ပွဲကအစပြုမှာဖြစ်တယ်ဘယ်လို့ရှင်တော့ပါလဲမင်းနဲ့ကပေါ်လာပြီးပါခိုင်တာလဲချင်းခွင်းခိုင်တာဖြစ်တယ်ချင်းခွင်းကဘာပဲနေရာမှာသုံးပြုတ်တာလဲအဲ့ချင်းခွင်းကတရားတဲ့ချင်းခွင်းတော့မဟုတ်ဘူးမတရားမှုအချင်းကိုအတ္တမအချင်းကိုဖြစ်တယ်မတရားအနေနဲ့လူတွေကိုတရားစီမှာဖြစ်တယ်ဒီမှာ6 3လုံး30ဗျာဒိတ်ကျန်ခန်းကြီးဆက်တော့အငယ်ဆက်ကုတဲမှာထူတစိလက်မတီးဟူသောတာယိနာမဖြစ်စီနာမဤအည်အတွက်ဖြစ်စီတခုခုကိုမခံတော်သူတယောက်မြမယောမဝဲစီခြင်းက၎င်းစီခြင်းဖြစ်တယ်ဆိုတော့လူတွေကလည်းသာဝတ်နေရမှာစစ်ပွဲတွေဖြစ်တဲ့အခါမှာလူတိုင်းမှာကြက်တိမှာဒုက္ခရောက်နေတဲ့အချိန်မှာဒီသားရဲ့တစိတ်ဖြစ်တဲ့6 3လုံးတစိတ်ကိုနဖိုးမှာတော်လောက်ဒီလက်မှာတော်လောက်ခတ်ဖို့ရတဲ့အတွက်စီရင်လိမ့်မယ်ဆိုတော့ဒီမှာကြံကျင်တဲ့သူများအတွက်ဒီကပြောတာဖြစ်တယ်သရုတ်ထမြောင်မင်းကဘာလဲမင်းမွဲဖြစ်တယ်မင်းမွဲကိုစီးတဲ့
မင်းစည်းသူဘာလို့ခေါ်လဲမရဏဟူသောအမည်ရှိမရဏဆိုတာဘာကိုပြောတာလဲတေခြေလို့ခေါ်တယ်မရဏနိုင်ငံဆိုတာကဘာလဲဝိငေမြတ်စုတဲ့နေရာဟူမရဏနိုင်ငံလို့ခေါ်တယ်မရဏနိုင်ငံထူထူတို့နောက်လိုက်လीသူဒီမိကြီးလေးစိတ်တစ်စိတ်ကိုအစိုးရ၍ဒါပြီးမွတ်သိချင်းပြီးနာ၍တည်ပြီးမိသားရဲ့ဘီအားဖြင့်တတ်ပိုင်တော့အခွင့်ရှိကဲဒီမှာရှင်းစားကြည့်ဘလောက်တော့များတယ်မိကြီးလေးစိတ်တစ်စိတ်ကိုအစိုးရကဘာပေါ်မှာလူလေးပုံတဲ့တပုံတည်သွားလိမ့်မယ်တဲ့ကဘာပေါ်မှာတခါမှမဖြစ်ဖို့တဲ့အများကြီးလူကတည်လိမ့်မယ်ဒါကပဲအချိန်မှဖြစ်မလဲယုံကြည်သူများကိုတင်စီပြည်တဲ့နော်ခဏနှစ်အတွင်းမှာဖြစ်မဲ့အကြောင်းအရာများဖြစ်တယ်အဲ့ဒါပြီးမှပဲတခင်ယေရှုပေါ်ထုတ်လာလိမ့်မယ်ဗျာဒိတ်ချက်ခန့်ကြီးဆက်ကိုအငယ်ဆက်တင်တဲ့ဆက်လေးကိုအားလုံးတို့ဖတ်ကြအောင်သူကကောင်းကင်ဘုံဖွင့်လေးလေးရှိတယ်ကိုမာမီလေးမင်းပြုစီမင်းစီတော်သူဒီသစ္စာဘုရားအမိတမှုတော်အမိရှိသူဒီသူတို့ဒီတရားသဘစီရင်တိုက်ဘုရားသဘစစ်တိုက်တဲ့ကောင်းကင်ဘုံချီတို့ဒီမင်းပြုကိုသိလေစင်ကြတော်ပိတ်ချောက်ဖြစ်ဘုံဘွက်တွင်နောက်တော်သူလိုက်ကြ၏ဆိုတော့ဒီမှာယေရှုကတို့တရားချင်းကြွတ်လာမှာဖြစ်တယ်အဲ့ဒီချင်းပါဆိုတော့တရားသဘလူတွေကိုသိမှာဖြစ်တယ်စစ်တိုက်ပါဖြစ်တယ်စစ်တိုက်ဖို့ရတဲ့သခင်ယေရှုကကြွားရောက်လာမှာဖြစ်တယ်ဗျာဒိတ်ချန်ခါကြီးဆက်ကိုအမယ်ဆက်တဲ့ကနေ21ထက်မှကျွန်တော်တွေ့ရှိရတယ်ဒီအရာတွေကတကယ်ဖြစ်လာမှာဖြစ်တယ်အခုမင်းဖြူမင်းနီမင်းနဲ့မင်းမွဲဒီအရာတွေပြည့်တဲ့ခါမှာအဲ့သခင်ယေရှုကပေါ်ထွန်းလာမှာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ယုံကြည်သူများဒီအရာတွေကိုမသိလို့မဖြစ်ဘူးသခင်ယေရှုကအမြန်ဆုံးကြွလာနိုင်ပြီကျွန်တော်အလုံးစင်သိရှိကြပါလားအချိန်မလုံခင်မှာကျတို့နောင်တရပြီမှာဖျားတခင်စီပြစ်လာဖို့ရဖျားတခင်လိုတော့ရှိပါတယ်အလုံးကိုဖြစ်ခေါ်လိုပါတယ်ဘေးရန်ကြီးကာလတကယ်ကြောက်တော့မယ်ယေရှုယုံကြည်သူများသိသိတဲ့ချိန်ကာလကတကယ့်ကိုနှိကလာပြီဒီငယ်ဖြစ်မှလာမနဲ့ဖြစ်ဖြစ်လာဘယ်သူမှမသိကြဘူးဒီနေ့မြေဆွေတက်ခွေးဖြစ်ပါတယ်